ဒါနဲ့လက်အုပ်ချီပြီးနောက်ကညီညီလေးဆိုရအနန္တ၅ပါးကိုရှစ်ခိုးပါဤဗျာဥသုံးချေရှစ်ခိုးစရာလက်အုပ်ချစရာနေရာလည်းမရှိကောင်းညွင့်ုံတော့ညှင့်ပေါ့လေတရားနာပိဋကကများလွန်အာကြီးနေများလွန်အာကြီးနေတော့ရှ िख ိုးဖို့တောင်းအတော်ခဲရင်သွားဟိုင်းအနန္ဒ၅ပါးရှ िख ိုးပြီးတဲ့နောက်ဒီကနေ့ဘုန်းကြီးမြတ်စွာဘုရားသခင်ဟောကြားတော်မူတဲ့တရားတော်ကိုဘုန်းကြီးတို့ဘုန်းတော်6ပါးနဲ့ပြည့်စုံပုံဘုန်းကြီးဒီကနေ့ခေါ်ပါဘုန်းတော်6ပါးနဲ့ပြည့်စုံတဲ့တရားကိုအားလုံးရောက်ရှိလာကြတဲ့ဒကာဒကမတွေနားလည်လောက်တဲ့စကလုံးနဲ့ဘုန်းကြီးသုံးပြီးတော့ဟောမှာဖြစ်ပါတယ်ဘုရားတရားတော်သည်ဂုံမဲ့သောတရားမဟုတ်ဂုံရှိသောတရားဖြစ်ပါတယ်အဲ့ဒီဂုံရှိသောတရားတော်ကိုနာကြားရတဲ့ပုဂ္ဂိုလ်များသည်တရားတော်ရဲ့ဂုံကျေးဇူးကြောင့်လောဘတွေချုပ်နေတယ်ဒေါသတွေချုပ်နေတယ်ယခုအချိန်မှာမောဟတွေချုပ်နေတယ်မာနဒိဋ္ဌိတွေချုပ်နေအဲ့ဒီလောဘဒေါသစသောပပင်းစတရားတွေချုပ်နေတဲ့အချိန်ခါမှာတရားနာပရိသတ်ကြီးရဲ့အစ္ဆတတန်တံမှာမိမိတို့ပူပန်ကြောင်းဖြစ်တဲ့တရားတွေချုပ်နေခြင်းကြောင့်ပြီးတဲ့အရသာလေးကိုခံစားနေရပါတယ်ဒါနိဗ္ဗာန်ရဲ့သဲလွန်စပရိသတ်ကြီးဘာရဲ့သဲလွန်စပါလဲနိဗ္ဗာန်ရဲ့သဲလွန်စတချို့ကမြတ်စွာဘုရားဟောထားတဲ့နိဗ္ဗာန်ကိုကပြက်ကချော်တောင်ပြောကြအဲမင်းတို့ပြောတဲ့နိဗ္ဗာန်ရှိသလားကွာမေကုံကြီးကျွတ်တို့ဗမာပြည်မှာဖြေတဲ့လူကရှိတယ်နိဗ္ဗာန်ဘာတွေရှိတုံးကွာဘာမှမရှိဘူးတဲ့ဘာမှမရှိပြင်းစရာကြီးကွာတဲ့ရုပ်ရှင်မကြည့်ရအရက်မတော့ရဖဲမရိုက်ရအော်ရုပ်ရှင်ကိုပြက်လုံးထုတ်ဘာသာရေးမှာအတော့ကိုအောက်တန်းကြတဲ့စကလုံးပေါ့ဒီပြင်စကားပြက်လုံးထုတ်ဖို့ကောင်းဒီထဲမေးသေးတဲ့မင်းတို့နိဗ္ဗာန်ရှိတယ်ဆိုရင်ငါကြည့်ကျင်လို့ပြဆန်းกว่าဒီတော့ဟိုလူကပြန်ဖြေတယ်နိဗ္ဗာန်ဆိုတာတဲ့မျက်စိနဲ့မြင်အောင်ကြည့်လို့ပဲဖြစ်မတုံးနဲ့ဟာရှိဖြစ်ရမှာပေါ့กว่าတို့ကလက်တွေ့မှာယုံနာกว่าမင်းကငါလက်ပတ်နိုင်ရှိသလားမေးတယ်ငါရှိတယ်လို့ပြော။ကန်ကြည့်တယ်လို့ပြစမ်းဆိုငါပြမယ်ညော့กว่าဟောတော့မှလက်ပတ်နိုင်ကန်ကြည့်တို့ကဒီလိုမှယုံတာกว่าဒီလိုလှုပ်လာတယ်ပြိတ္တမင်းတို့နိဗ္ဗာန်ရှိတယ်လဲပြောပြီးတော့မျက်စိနဲ့ကြည့်လို့လဲမမြင်ဘူးလက်နဲ့ကန်ပြလို့လဲမရဘူးဆိုရင်ဟေးမရှိဘူးกว่าတဲ့ဒီတော့ဟိုလူကလည်းဗာပြန်ပြောတော့ဒါတော့ကျွတ်တူလည်းမသိဘူးနိဗ္ဗာန်လုံးလေရိုက်မှတ်ထားနော်နိဗ္ဗာန်ဆိုတာမျက်စိနဲ့ကြည့်လို့မမြင်ဘူးလက်နဲ့ကန်ကြည့်လို့မရဘူးခင်ဗျားတို့သဲလွန်စလေးတော့ကြုတ်ပြပါကျုပ်ကလည်းနိဗ္ဗာန်ကတစ်ခေါက်မှပြန်ခဲ့ဘူးတဲ့ဘုန်းကြီးမဟုတ်တော့ခင်္ဒရဘက်ကနိဗ္ဗာန်တော့ရောက်ပါတယ်တခါမှပြန်ငယ်ဘူးတဲ့ဘုန်းကြီးမဟုတ်တော့လေခမည်းတော်ကိုတိတိကြကြကိုတွေ့အနေအဖြင့်
没点别人嘛。都到地内边也人地路子帮戏，地内边也往本路路下的搜查照片，发现啊搜嘛，这个路哪到哪到的这个臭味的，就这个表路下。再弄啥来了，和你别样嘛吧。提到这样那别的几个朋友没吧？别的就叫苦这样那女人去看嘛。看面路一直在当当嘛，后哈路见里哈路见出的老板面戏。打着都不报。为什么嘛？是那种苦苦这样个爱用表女人去？别的就爱用出来那苦有路压压了。没呀，阿勇的苦人有路呀。这丫头我朋友好的，啊，当来的人嘛，阿勇丢你干嘛？老爸不行，老爸求你的。这边的杨老爷子就朋友没有，这杨老爷子也一直在当当嘛，多大的杨家戏？多大的杨戏？外地路的这老太阳变样比太阳呀。我懒得问，所以这呢，老爸要多大要？没那里几天的老爸，没那么里几天的老爸，几天的老爸骗那种谁呀？高你呀，拉过来的，没得人来的，没没那呢，老个多大出来了？哎呀，不要那么，该出来，哎呀，该那出来了，刚过三多万，没差呀。啊，这样那鼻子多大骗了？我记得老板的多大呢？地摊的小个雷嘛，雷的个，没拿出来的，说着我们家里独立那块草皮，帮我扔那块草皮了。谁个那边的山皮了进来？哪个没嘛个？我们家，我们家怎么进来不？谁搞我查的？我们家我查的，别买多查。多大的？多大？这也不会麻烦人家的，俺的路多大事业了？老板路见的，老板没时间了。路见的没样路，骗了没多大的来求你把的。没样了，和你表达。都说那边老板求的收费没路。哦，这家子哪里的？我讲其他的我的呀。我没嘛其他的我的呀，那片啊都多当欧妈把白出的要家没嘛的啊老婆。以前嘛把老板过。阿勇表面都不要你的，别的就阿勇表面嘛面目了。因为那的球个雷雷子微博点路，阿勇表面梦里表面路。个雷雷子微博点比路。连路的路啊，个雷雷家应该连那片嘛。表你表你的阿勇，哎，机长嘿，俺们明早那个烟南北，烟南北，表你的表你阿勇表么表么路？大家知道格雷人那个雷的出来个点哪几个？安源路雷人那个雷的个对的路下路啊路路，就讲那个雷个不是石头拉来，啊钢毛肉过来。要在杜拜天开出来，挨着杜塞天干的天，因为外家人嘛没人能够干他这个里边的楼干，天哪天哪，没嘛楼在里边两口地边的，俺们后头不还顶悄悄顶悄悄，彪了彪了，彪了没？哎呦，啥子招那样了？别的就不要那种吧，要了。啥的上要了，格那个没嘛 baby， 要家楼的楼个跑出来。啥的扒拉那个，要怕鬼喽。啊，你让哪去？啊，快点别跑嘞！那院长那长大的狗喽，都洗到这球球没洗过。都没嘛吧，比如我们里的多的沙盘里的多大的呀，干肉的顶球球顶，都俺们会得不？一到要家楼的路啊，比如没顶球球么你呢？没顾及别西不得，
秋秋出去西边了等秋秋阿勇说的阿龙阿表面的闹别的你他让看面路一直在当当吗这样的路这跟阿勇在你看嘛被罗巴妈妈洗的妈妈被罗巴妈妈洗的妈妈别的哎你老爸都在摩哈的求你的不一直在记得一直在当当吗一门的无聊别的奶奶妹妹呢哎你大哥不一直在记碰你妹姐那个免死呢免了啦妈妈妹妹路啊对的呀你娘呢醒来的不一直在记一忙我的我抱了的抱护了别的哎你的的的话我的样子别的机你奶奶的话我的巧不起的干脆的那个来求比的啊你啊你吗娘爹娘为啥阿摩哈本来哭妈咪不啦爹啥嘿嘿，怕表达了，压一万个米，把他妈的出来的，不如把他爸妈给我们对着，这靠天的没压的，碰你表妹，哎，有多家黑的呢？这压工那讲好么了？啊，对，阿雷玛娘爹娘为啥阿摩哈？这靠表。阿弟阿雷玛娘爹娘为啥阿摩哈变成什么啊啊说这路的你还是不好那要走哎你超苦难嘛你路下吧你对你这怎么玩的该免死那几路你也拿不起来面龙我没他没买路路径的老板没洗路路径的老板没洗钱叫老板叫没压路亲眼拉门阿布的亚人啊一直在当当没洗把我拉路没对不啦娘个脸那都没面目啦为啥脸那个没面目啦阿摩哈那个没面目啦但是免死呢记录没面目的不报不了跟那片高明一直在那一年的方法对吗一周你挂路几个周你来那改变的路面改变路下吧来那改变路没压为没路这样那女人去一年的不离婚免死没查到了娘里那种没地啦为啥里那个没面目啦哎呀那边也在轮子你是那几路面也了人家改变路也也了没有吧无数嘛后路的一个那边人家改几件变的那改几件的路的变了一下嘛改几路也的哈去就到地站表现发几路嘛没那一点改几路也的哈去的变了不要都看遍人的感激都没要吧无数嘛感激钱的啊哭那帮人在轮子我不要你的这样那种老板都在这求你的路哎妈你的爱情等你够求人等你够不老一来没走呢等那种求人等那种不老一来没走地罗大地罗巴地摩哈的等你龙秋云等你龙不老一来没走妈的等在龙秋云不老一来没走好的罗巴多大摩哈的压力哭昂压皮的地有难看大地啊萨表秋的内班苏的不老一来没走了等喵的科技浪迹了没压无了给他免死那了年呢马他呢来来来娘呢他让这样那边在这里那边也在龙山他老里边也偏这样那边在
တကယ်ချုပ်တဲ့တကယ်ငိမ့်တဲ့တကယ်အေးတဲ့သဘာဝကိုသဘောပေါက်တော့ပါပြီသဘောပေါက်ရဲ့လားပြိဿာနိဗ္ဗာန်ဘာမှမရှိဘူးဆိုတာပြင်းတဲ့တချို့ကသူတို့ကပူနေရမှာလူချင်းနေရမှာစိတ်ဆိုးနေရမှာလူချင်းတာလေးမရရင်မြဲရကြနေရမှာအမလေးဒီထဲတချို့လူငယ်တွေကပြောသေးဩတဲ့သူနဲ့ငါမေတ္တာရှိရတာစိတ်ဆင်းရလိုက်တာနော်ဘာပြုလို့တော့နဲ့တွေ့နေရတဲ့ချိန်လေးပျော်ပြီးတော့မတွေ့လို့သူနဲ့ကင်းကွာနေရတဲ့အချိန်နဲ့မျက်ရည်ကျရတာပဲတဲ့ဒါပေမဲ့လို့သူနဲ့မတွေ့လို့မျက်ရည်ကျရတာလေကိုကငါအရသာရှိလိုက်လေချင်းတော့ငိုရတာအရသာရှိတယ်ထင်တယ်လွန်ရတာအရသာရှိတယ်ထင်တယ်မျော်ရတာအရသာရှိတယ်ထင်တယ်ဒီလိုထင်းနေတဲ့အယူဝါဒကြီးမပြောက်သမျှမလွန်းနဲ့မပူတဲ့မဆွေးတဲ့မငိုရတဲ့နေရာကိုပြင်းတယ်လို့ဆိုတာပုထုဇဉ်ရဲ့သဘာဝမျိုးညင်းမရဘူးရပါမလားပြိဿကြီးမရဘူးပြိဿကြီးဒါကြောင့်တရားနာပြိဿကြီးနိဗ္ဗာန်ဆိုတာကျုပ်မေးယုံနေခတ်တီထောင်နေရှိရှိဘူးဘာလို့ယုံခတ်ထောင်မရှိတာတုံးဆိုတော့ခန္ဓာ၅ပါးအမိပြုတ်ပြီးလှုပ်ရှားသွားလာနေတဲ့ယုံနာနှစ်ပါးလူဆိုတာတွေမရှိလို့ယုံကထောင်ရှိဘူးလူတွေရှိရလားနိဗ္ဗာန်ကမရှိဘူးလူတွေမရှိတော့ဒီခန္ဓာနာယုံမှမရှိဘဲနဲ့အဲ့ဒီအတွင်းမှာခိုးအောင်စရာဖြစ်တဲ့ခိုးတဲ့စိတ်တွေရှိရလားမရှိပါဘူးခင်ဗျာခိုးခြင်းနဲ့စိတ်တွေမရှိတော့ဘူးသခိုးတွေရှိပါမရှိပါဘူးခင်ဗျာဟေ့တချင်နဲ့စိတ်တွေမရှိတော့ဘူးဓမြတွေရှိပါမရှိပါဘူးတတ်ချင်တဲ့စိတ်တွေမရှိတော့လူသားကောင်းတွေရှိပါ့မရှိပါဘူးဗျာဒီလိုမရှိသဖြင့်ဘုန်းကြီးမေးချင်တာကတရားနာပိသကြီးယုံကတ်ထောင်ဆိုတာလူဆိုးတွေအတွက်ထားတာလားလူကောင်းတွေအတွက်ထားတာလားအဲ့ဒီလိုလူဆိုးတွေရဲ့အလုတ်ကိုလုံနိုင်တဲ့ခန္ဓာနှမ်းယုတ်အစပြောက်သဖြင့်လူဆိုးဓမြမရှိသဖြင့်ယုံကတ်ထောင်ဆိုတာနိဗ္ဗာန်မှာထားစရာလိုရဲ့လားမလိုပါဘူးသဘောပေါက်တယ်နော်ခုတော့အဲအဲအဲပေါက်ပါတယ်ကလေးတွေပေါက်မှာတယ်လူကြီးတွေလည်းပေါက်မှာပါအန်ကြိုက်ကျန်ဒီကန်တရားဝဲကလေးတွေအိမ်ဆောင်ထားမရဒီတော့ကောင်းပြီတရားနာပြိဿရေအဲ့ဒီယုံကတ်ထောင်မှာထားရတဲ့နိဗ္ဗာန်လူโซတွေမရှိလို့သခိုးတွေမရှိလို့ဓမြတွေမရှိလို့အခုတော့ခမားတို့ကျွတ်တို့လူပြေမှာစာရိတ္တကအတော်ပြည့်နေတော့ယုံကတ်ထောင်မှာလူစီတယ်တန်ပြေအုတ်ချုပ်တဲ့ပုဂ္ဂိုလ်တွေကနေပြီးတော့ဟေးမခိုးရင်ကောင်းတဲ့ခိုးရင်မင်းတို့ဒီလိုခံရလိမ့်မယ်လက်ထိတ်တွေနဲ့လည်းလူတဲ့ဆွဲခေါ်သွားတာအချုပ်ကားကြီးတွေနဲ့လည်းတင်သွားတာဟေးမတိုက်နဲ့တိုက်ရင်ဒီလိုခံရလိမ့်မယ်ဟေးအမျိုးသားအမျိုးသမီးချင်းမစော်ကားနဲ့စာရိတ္တမန္တိုင်မပြည့်နဲ့ပြည့်ရင်မင်းတို့ဒီလိုခံရလိမ့်မယ်လက်ထိတ်နဲ့ခေါ်သွားအချုပ်နဲ့ခေါ်သွားခမည်းတော်ကျွတ်တို့မျက်စိအောက်တယ်တောကြထောင်နဲ့ချအကျင်းနဲ့ချယောက်ျားလုတဲ့လူထောင်နဲ့ရောက်နေတော့မိန်းမကမျက်ရည်စာလေးနဲ့ထမင်းလေးသွားဖို့ဆေးလေးလေးသွားဖို့ကျုပ်စိတ်မချမ်းသာပါဘူးတော့အပြင်ဘက်ကဟိုအတွင်းကလည်းမိန်းမငိုတော့စိတ်ခဲကတော့မချမ်းသာဘူးပေါ့မချမ်းသာပေမဲ့ဟာတော့မပူနဲ့ချင်းမကြီးကဘွားထိုးဘူးမပူနဲ့အော်မဲသူကမလျှော့သေးဘူးတန်တန်ကြီးလက်နှစ်ဖက်နဲ့ဂိုင်းလို့ဒါကြောင့်တရားနာပရိသတ်ကြီးဒီယုံနေဂတ်တွေထောင်နေထားပြီးတော့လူဆိုးတွေသက်ခိုးတွေဓမြတွေယုံမာတဲ့လူတွေမရှိအောင်နှိတ်ကွနေရခြင်းဒီလောဘဒေါသမောဟတွေကြောင့်ဆိုတာရှင်းရဲ့လားပရိသတ်ဒါဖြင့်ဟိုလောဘဒေါသမောဟအစပြောက်ချုပ်တဲ့နေရာကိုထားခဲ့ကြအောင်စို့ယခုတရားနာနေတဲ့အချိန်ကလေးမှာပင်လျင်ခမည်းတော်ဣဇ္ဇတတဏ္ဍလောဘဒေါသမောဟမရှိတော့တိုင်းပြည်အုပ်ချုပ်တဲ့ပုဂ္ဂိုလ်များကဟောခမည်းတော်လာပြီးတော့အနောက်ရှက်ပေးရဲ့မပေးဘူးသူတော်ကောင်းတွေဗုဒ္ဓသာသနာ
မြန်မာနိုင်ငံမြန်မာအစိုးရအုပ်ချုပ်နေသောအခါမြန်မာအစိုးရမင်းများခွင့်ပြုခြင်းအရာသူတော်ကောင်းတွေဆိုတော့အဲ့ဒါလိုရုံးကထောင်ပို့ဖို့ဆိုတာဝေးရောအနောက်ရှက်တော့မပေးဘူး။ဒါနိဗ္ဗာန်ရဲ့သဘာဝလေးပေါ်လွင်စေခြင်းလုံးလို့မှိုင်လားပြိဿကြီး။နိဗ္ဗာန်ရဲ့သဲလွန်စားလေးကိုမြင်ခြင်းလုံးလို့ကျွတ်တို့ကပြ။ကဲဒါဖြင့်ကောင်းပြီ။အဲ့ဒီလောဘဒေါသမောဟချုပ်ရချုပ်ကြောင်းဖြစ်တဲ့ချုပ်နေတဲ့နိဗ္ဗာန်ကိုရောက်ရရောက်ကြောင်းဖယားဟောတဲ့တရားတော်ဂုဏ်တော်6ပါးရှိဘယ်နှပါးရှိမြတ်စွာဘုရားကိုယ်တော်များဟောကြားထားတဲ့တရားတော်ကဂုဏ်တော်6ပါးရှိသည်ပိဋကကြီးဘယ်နှပါးတော်နားလည်အောင်ပြောမလို့ပြုတ်ယောက်ျားမင်းမကလေးလူကြီးအကုန်လုံးနားလည်သွားအောင်တရားနာနေတဲ့အချိန်ခါမှာလောဘဒေါသမောဟချုပ်လို့ငြိမ့်နေတဲ့အေးနေတဲ့သဘောသည်ပရိသတ်ကြီးကောင်းသလားမကောင်းဘူးဘုရားကိုယ်တော်မြတ်ကဒီလောဘဒီဒေါသဒီမောဟတွေကိုချုပ်ရချုပ်ကြောင်းဖြစ်တဲ့သွက်ခတာဂုံဆိုတာအစအလေအစုံကောင်းခြင်းသုံးပါးနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားဟောကြားထားခြင်းဒီဒါသွက်ခတာဂုံလို့ဒီလိုခေါ်တယ်ဘာဂုံခေါ်တော့သွက်ခါတော်သူ့အခါတော်မြတ်စွာဘုရားအစလည်းအစိုးဥပမာလေးပါရရှိတဲ့တကားထာမှာပထမပါရအစဤကောင်းခြင်းအလဲနှပါရအလဲဤကောင်းခြင်းနောက်ဆုံးစတုထဖြစ်တဲ့ပါရအဆုံးဤကောင်းခြင်းဂါထာလေးတစ်ပုဒ်ကစ၍ဘုရားဟောတော်မူသောတရားတော်မြတ်သည်အစအလဲအစိုးကောင်းခြင်းနဲ့ပြည့်စုံစွာဟောထားလို့ဒါသွက်ခတ်တာခုန်နဲ့ပြည့်စုံတဲ့တရားလို့သဘောပေါက်ရဲ့လားကဲဒါဖြင့်ကောင်းပြီအဲ့ဒီတရားကိုမိမိတို့ကိုယ်တိုင်နာကြားမိမိတို့ကိုယ်တိုင်အာယုံဆိုင်နေမိမိတို့ကိုယ်တိုင်နှလုံးသွင်းနေဟောဒီနှလုံးသွင်းနေတဲ့တရားနာပရိသတ်မှန်သမျှကိုယ်တိုင်အာယုံဆိုင်ကိုယ်တိုင်နှလုံးသွင်းဥပမာတစ်ခုတရားအထုတ်တဲ့အချိန်ဆိုရင်ကိုယ်တိုင်အထုတ်ဒီလိုအထုံနေတဲ့အချိန်ခါမှာဒီငြိမ့်နေတဲ့သဘောကြောင့်အေးနေတဲ့သဘာဝကိုပရိသတ်ကြီးကိုယ်တိုင်မမြင်ဘူးလားအဲ့ဒါကိုပင်လျင်ကျွတ်တို့တန်ဒိဋ္ဌိကဂုံလို့ဒီလိုခေါ်တယ်တန်ကတပုတ်ဒိဋ္ဌကတပုတ်ဤကကတပုတ်တန်ကကိုယ်တိုင်ဒိဋ္ဌကမြင်တယ်ဤကကအတ်တန်ဒိဋ္ဌိကမြန်မာလိုပြန်လိုက်တော့ကိုယ်တိုင်မြင်အပ်တဲ့တရားပရိသတ်ကြီးဘယ်လိုတရားလို့ကိုယ်ပိုင်ညာဖြင့်ကိုယ်တိုင်မြင်အပ်တဲ့တရားသည်ဘာကုံလုံးပြိဿာတန်ဒိဋ္ဌိကခိုးကဲမင်းရအောင်မဲ့တရားကြီးတယောက်ကနေပြီးတော့အာထုတ်တာကိုကျုပ်ကမြင်နိုင်မလားမမြင်ဘူးသူရဲ့ကိုယ်ပိုင်ညာလေးနဲ့အာထုတ်နေရင်သူကိုယ်တိုင်မြင်အပ်လို့ဘုရားကဒါတန်ဒိဋ္ဌိကတဲ့ဒါကြောင့်တရားနာပြိဿာကြီးမိမိကိုယ်တိုင်အာထုတ်မှမြင်အပ်တဲ့တရားကိုအစားထိုးပြီးတော့ပရိသတ်ကြီးပက်ဆံနဲ့ငားပြီးအာထုတ်ခိုင်းလို့များကိုမြင်မှာအဲ့ဒီလိုဆိုလွယ်တာပေါ့ဗျာဖရာတရားတော်ဒီပက်ဆံရှိတဲ့တထေးတွေကငားပြီးအာထုတ်ခိုင်းနေမှာဘောဒါပေမဲ့လို့ဒီလိုငားပြီးတော့အာထုတ်ခိုင်းလို့မရကိုစားသွင်းပြီးတော့အာထုတ်ခိုင်းလို့မရကိုတိုင်အာထုတ်မှကိုတိုင်မြင်အပ်တဲ့တရားမှုဘာကုံခေါ်ပါလေတန်ဒိဋ္ဌိကဂုံဂုံတော့ဘယ်နှပါးရှိသွားဘယ်နှပါးရှိသွားဘယ်နှပါးရှိသွားဓမ္မဓမ္မလက်ညှိုးထောင်ပြလိုက်ဘယ်နှပါးရှိသွားပထမဂုံကဘာတဲ့ပခတဂုံဒုတိယဂုံကဘာတဲ့တန်ဒိဋ္ဌိကဂုံဘယ်နှပါးရှိသွားတော့ဟိ6ပါးဆိုတော့ဘယ်နှပါးလို့သေးတော့ဟဲ့ဟာနောက်တစ်ခါလာလိမ့်မယ်အကာလီကခုံဆိုတာအခါမလင့်အကျိုးပေးအခုတရားနာအခုလောဘချုပ်အခုတရားအထုတ်အခုဒေါသချုပ်အခုတရားနှလုံးသွင်းအခုမောဟချုပ်ဒါကြောင့်အခုလို့အခုငိမ့်အခုသိတဲ့ဂုံဟာအကာလိကဂုံလို့ဒီလိုခေါ်တယ်ပိဋကကြီးဖရာတရားတော်ကအခုအာထုတ်တာနေဖြင့်ကကြောင့်မသိမှဟဲ့လို့ည
ာဟုတ်ကဲ့လားပြိဿဟုတ်ပါဘူးဗျာဒါပြင်ဘုရားတရားတော်ကအကျွေးလားလက်ငင်းလားဟိလက်ငင်းတော့လက်ငင်းအခုတရားနာရင်အခုလောဘဒေါသမောဟအခုချုပ်တယ်အခုငြိမ့်တယ်ဒါကိုအခုသိအဲ့ဒါဘာကုန်လဲဟိအကာလိကဂုံလို့ခေါ်တယ်အများနာလဲအောင်ပါနေနေရင့်ကျက်ပြီးသားပုဂ္ဂိုလ်တွေကတော့ဉာဏ်ဤကံတရားနှောင့်နှေးတတ်ပါတယ်သူတို့ကတော့တောက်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 ဆိုအမလေးနောက်ကနေနှောင့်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 လိုက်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 ပြီးတော့တခါလေးသူတို့ညံကလေးတွေကရင့်နေတာကိုပရိသတ်ရဲ့ဒါပေမဲ့လို့ကျုပ်ကဘလုံးရှုပ်ထွေးကြော်တဲ့နိုင်ကံကြော်ဆိုတော့ကလေးလေးလေးတဲ့သဘောမပေါက်အောင်စာမတတ်တဲ့မိမတွေလည်းနားလည်အောင်ဒီလိုလူပြိနားလည်တဲ့စကားလုံးနဲ့တုံးပြီးတော့ဟောနေရလို့နေနေရင့်ကျက်တဲ့ပုဂ္ဂိုလ်များနှောင့်နှေးတယ်လို့မထင်ပါနဲ့ဗျာခမည်းတော်တဲ့ညံသေးသိမ့်တဲ့ပုဂ္ဂိုလ်တွေအတွက်တစ်ဖက်တစ်လမ်းကဝမ်းမြောက်ကြပါတော့လို့ဒီလိုတုတ်ကတောင်းပါရမှန်ရလားပြိဿကြီးအခုတရားနာတယ်အခုလောဘဒေါသမောဟအခုချုပ်တယ်အခုငြိမ့်တဲ့ဒါကိုအခုသိတဲ့ဂုံဟာဘာဂုံတော့ပြိဿအကာလိကဂုံလက်ငင်းလားအကျွေးလားပြိဿဒီနေ့တရားနာတာကိုတရားနာပြိဿကြီးနှက်ဖြင်ကမှသိတာလားခုသိခုသိပါဘူး။ကဲအကလိကလက်ငင်းဒီကုံပြီးသွားတော့ဘယ်နှပါးရှိသွားပါလဲ။သုံးပါးရှိသွားပြီ။အဲ့ဒီအကလိကဂုံပြီးတော့တခါလာပြန်တယ်ပြိဿ။အေးဟိပတ္တိကဂုံနဲ့ဘာဂုံတော့ပြိဿ။အေးဟိပတ္တိကဆိုတာအေးဟိပတ္တိကအရှိလာခဲ့ပါတဲ့ဘုရားကပတ္တာရှုကြည့်စမ်းပါလာလဲရှုလဲခုသောအစီအရင်ကိုခံတိုက်လို့အရှိပတ္တိကခေါ်လာလဲရှုလဲဆိုတာဘုရားကရင်ခေါ်တာလားမဟုတ်ဘူးဟဲ့တရားတော်ရေးကိုကသူတို့ကိုယ်တိုင်လက်ရခေါ်နေလို့သူတို့တဘာဝလက်ရခေါ်သည့်အလျောက်သဘောပေါက်ပြီးသိနာလည်နိုင်လို့ထိုဂုံကိုအေဟိပတ္တိကဂုံဘာဂုံနဲ့တရားတော်တွေလက်ရခေါ်ပုံလေးကြုတ်ပြောလက်ရခေါ်ပုံလေးပရိသတ်ကြီးခင်ဗျားတို့လောဘနည်းနည်းလေးသွားကြည့်စမ်းလောဘလောဘပရိသတ်ကြီးဘာသွားကြည့်ရမလဲလောဘမြန်မာလူပြန်တော့ဘယ်လိုခေါ်အဲတယောက်သေးထွက်ပေးသားကြီးလောဘမြန်မာလူပြန်တော့ဘယ်လိုခေါ်ရင်အကုန်ခြေသားမှာဘယ်လိုခေါ်ရင်မလီလူတွေများကြီးနော်ငြိမ့်နေလောဘတိတိလောဘလူချင်းတာကိုလောဘအဲ့ဒီလူချင်းကိုသွားကြည့်ရင်ပရိသတ်ကြီးသူ့သဘောလက္ခဏာဘာကိုတွေ့မှာပါလိမ့်ကျုပ်ပြောသားမှာလောဘကခေါ်နေတယ်ခမည်းတော်ကိုအမေကြီးတဲ့ကျုပ်လာကြည့်သားမှာတဲ့ကျုပ်ကလောဘတဲ့လာခဲ့ပါတဲ့ကျုပ်ကိုရှုကြည့်သားမှာတဲ့ကျုပ်ကတော့လိုချင်တယ်နော်တဲ့သူ့သဘောလေးကိုလောဘကလက်ရခေါ်နေဒေါသကလည်းခမည်းတော်ကိုခေါ်နေတယ်ယောဘာကြီးလာဆောင်မှာကျုပ်သဘောကတော့ခက်ထန်တယ်နော်ကြမ်းတမ်းတယ်နော်ဟောသူသဘောလေးဒေါသကလည်းလက်ရခေါ်အမာနကလည်းလက်ရခေါ်နေတဲ့ကျုပ်လာကြည့်ဆောင်မှာတဲ့ကျုပ်သဘောကလေကျုပ်ကိုရှုကြည့်လိုက်ရင်ခမခြေပြားထောက်မဲ့ဘဝင်မြင့်မဲ့ထောင်သွားကျုပ်သဘောကဒီတိုင်းပဲရှိပါတယ်အဲ့ဒီလောဘဒေါသမာနစတဲ့တရားတွေလို့ခမည်းတော်ဣဇ္ဇတတန်တမမှီတင်းပြီးတော့ကိန်းနေသည်များကိလေသာတရားများသည်အာသဝတရားများသည်တန်ရောစဉ်တရားများသည်ဟောသူ့တဘာဝလေးတွေနဲ့သူကိန်းတာဖြင့်ရုပ်တရားလေးကိုသွားကြည့်လိုက်စမ်းရုပ်တရားလေးရုပ်တရားဆိုလို့ကျုပ်ဟိုးရှမ်းပြည်မြောက်ပိုင်းသွားဟောတော့ငါတကားတယောက်မေးသလိုလည်းမလုံနဲ့ယုတ်က20နဲ့ရှိခုရှိကျုပ်ထီးကြိုက်မြို့တောင်ပေါ်တက်ဖျားဖူးနေတော့ကျုပ်ဥစဉ်လေးမေးနေတယ်အဲ့ဒီတကားကယုတ်တလုံးနံတလုံးရဲ့ဖြစ်ပြပုံငိုးတဲ့ဆယ်လုံးနဲ့
他把我家昂皮山马没把你记呀皮路皮马皮爱的阿没有有的龙男的龙也皮不无三龙男的皮呀就无人来皮到皮的吹的表面插了把脸路也没有但是就昂钱多少哦无人的无人的这个表你家的拉路不是我来背嘛尖的不如嘛皮的都下多的的皮的我地带没你的他不如我没的地里卡西要不要为了没有有的龙男的龙皮别不我才龙奶奶他把我家昂皮把路没你的这个一点路看见个对昂没什么该有的龙男的龙皮别不我就才龙奶奶他把我家昂皮没变了这个是有个本的龙戏中有本的故事中这个是有了那才是故事的不要看你没本并不能了有个个那才是龙戏的看你个有的龙男的龙也别别不用才龙男的皮样没说但有那才是苦苦就严重一边哦一边的嘛而且那才是苦这个没有皮样马中说的就没比皮棒没了有那才是苦啊碰你讲内容啊真就真容啊那才是苦啊公亚为的苦到表狗迷的马上呢那时候碰你的当面庙没没在路的戏吧的那娃娃家我们没不该有你的表露那个本的龙戏中那本的龙戏中那个不要的对别人家咋说的那是那龙婆的可没有的龙路你的那个天的路啊不要不嘛嘞就过来一直要表一道吧一道婆姐要表呢路的那不要路的路可没有表的谁的这件事谁没把的不路谁的苦有苦的接的样的谁的话路所谓没路阿拉玛那神的弟弟谁的阿有我将自己的自己的他把我逼着他把我来过有逼着谁出的阿弥勒呢他哭着拆来了谁的那个阿人呢喽谁出的阿弥勒的哭都来的难得别人家的阿人都弄起的了哎你阿人都弄的呀看呀别难过去呀马头阿人都弄我就阿云些对比啊哦喽我端来那个不要的没够逼的这片的感觉哎呦那我们的爹没有我们没把那边熬没上嘛不要顾着我们好让我们能在别不你嘛你看的大你看过地的大的汉子把过的他不露出了免死的美那样的一段嘛能在这下格里的文章下皮皮别加马的你要皮皮哈这个你那么当脸面呢你看看这都为你们是无路为你们是路你要别的我的我们面路平看你们压下的这个是一路这个那么当面呢能在别不你做的啊免死做的免死混的哈是的哈年纪来没变换哈一里哈第一位天被没了啊人也表闹也要表要表要啊没了就表了家这边跟了东跟了开这东这开来的帮手比着啊忘了啊可看下的一的娃娃的别在意看面子这都免死那种本地的嘛哎呀别过面路没要啊为年是嘛出开走可是这真叫别过面的难在过面来嘛的免死的没有准嘛别的呢可是这真说的咱们那么慢的刚面毛鸡问个呢下地别啊
ရှက်ပြီးပြတဲ့အခိုက်ကလေးဖြောင်းလက်ဖြောင်းတခါတီးတဲ့အခိုက်ကလေးပြင်းတပြက်စီးတခါခတ်တဲ့အခိုက်ကလေးအဲ့ဒီအခိုက်ကလေးမှာဒီနန်သက်တရားဂရေတသိမ့်ဖြစ်ပြီးတော့ပြက်ကြတယ်ဆိုတော့ဘေးခမည်းတော်ကျွတ်တို့အပိညာနဲ့မြင်နိုင်မလုံးတကကြီးရဲ့ဒါကြောင့်တင့်တဲ့အမေမျိုးကိုနောက်နောက်ခါမေးပါလို့ကျုပ်အဲ့ဒီကဲဆိုတကကြီးတယောက်ကိုပြောခဲ့ဘူးပါတဲ့ဒါကြောင့်တရားနာပြေသာရုပ်ကလေးကိုကြည်စမ်းမှဆိုသည်နဲ့28ခုလဲကတခုခုကြည်ပေါ့ဗျာနော်တခုခုကြည်ပေါ့မှန်လားပြေသာကြီးရုပ်ကလေးကိုကြည်ပြန်တော့လဲခင်ဗျားတို့ပြောပြောနေတဲ့ဝါရောဓာတ်လေးကြည်စမ်းပါဗျာတတိပဌံလောက်ပြီးစိုက်ကြည်စမ်းစိုက်ကြည်စမ်းချက်တိုင်ကနေပြီးတော့နှာသီးပြားထွက်သွားတဲ့လေကလေးနောက်တစ်ဖန်နှာသီးပြားလေးတိုက်တိုးပြီးတော့ချက်တိုင်ထိအောင်ပြန်ဝင်သွားတဲ့လေကလေးပြန်ကြည်စမ်းတိုးတဲ့တွန်းနဲ့ထောက်ကန်လှုပ်ရှားတဲ့သဘာဝလေးကြာကြာနေရလားပြိဿာကျုပ်ကလေးကပြောတယ်ကျုပ်ကိုကြည့်ပါတဲ့ကျုပ်ကတွန်းတဲ့သဘောတဲ့ခွေ့တဲ့သဘောတဲ့တိုးတဲ့သဘောတဲ့လှုပ်ရှားတဲ့သဘောလေးရှိတယ်တဲ့ဝါရောဓာတ်ကလေးကဒါပေမဲ့ကြာကြာတိုးကြာကြာလှုပ်ကြာကြာတွန်းမနေဘူးတဲ့ကျုပ်ကလည်းကျုပ်သဘာဝကတာရှည်မနေဘူးဖြစ်ပြီးပြက်မှာနော်တဲ့ဝါရောဓာတ်လေးသွားကြည့်ရောဝါရောဓာတ်လေးကသူ့သဘောလေးကိုဒီလိုရှိတယ်ဆိုတာလာခဲ့ကြုတ်ရှုကြည့်စမ်းမှလို့လက်ရခေါ်မနေဘူးလားပြိဿာဒါကြောင့်တရားတော်ကြီးအရှိလာခဲ့ပတ္တရှုကြည့်နာငါလဲကြုတ်သဘောဒီလိုရှိတယ်ယုတ်ကလည်းကြုတ်သဘောဒီလိုရှိတယ်အဲ့ဒါလို့လက်ရပြီးတော့ခေါ်နေလို့လာလဲရှုလဲကြည့်လဲဟူရဲရဲတင်းတင်းအာမခံရှိတော်မူသောမြတ်စွာဘုရားတရားတော်ရဲ့ဂုံကိုအကာလိကဂုံလို့ခေါ်သည်ဘာဂုံမာလိပြိဿကြီးအဲ့ဒီအကာလိကဂုံကိုသဘောပေါက်သွားရင်ဘယ်နှခုပြီးသွားပါလဲဘယ်နှခုတော့လေးခုဟောနောက်ဘယ်နှခုကျန်နောက်နံပါတ်5ကဩပနေယိကဂုံနဲ့ပြိဿဩပနေယိကဂုံကြီးဒီတရားကိုအားထုတ်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမကောင်းတဲ့လောဘဒေါသမောဟမာနဒိဋ္ဌိခွာကျင်ပြီးတော့လောဘချုပ်ရဒေါသချုပ်ရမောဟချုပ်ရမာနအစရှိတဲ့အကုသိုလ်တရားတွေရဲ့ချုပ်ရဖြစ်တဲ့နိဗ္ဗာန်သို့နိကတ်စွာပို့လို့ညှို့ကိုင်းပေးရတဲ့သဘာဝကြောင့်သူဩပနိယိကဂုံလို့ဒီလိုခေါ်ပြန်တယ်ပိဒါကြီးဒီတရားအထုတ်တဲ့အချိန်ခါမှာနိဗ္ဗာန်ကိုဝေးအောင်ဆောင်ခြင်းပေးတာလားနီးအောင်ဆောင်ခြင်းပေးတာနိဗ္ဗာန်ကိုနီးသွားအောင်ဆောင်ခြင်းပေးတဲ့ဂုံကိုဘာဂုံခေါ်ပါလိမ့်ဩပနေယိကဂုံနေကိုင်းတယ်ပြီဩပနေယိကဂုံသဘောပေါက်သွားရင်၅ခုပြီးသွားပြီနောက်ဘယ်နှခုကျန်တော့တစ်ခုကျန်တော့အဲ့ဒီတစ်ခုကပစ္စတံဝေရိတဗဂုံဘာကုန်းနဲ့တော့ဝေညူဟိပညာရှိတို့သည်ပစ္စတံသီးသည်ဝေရီတဘောသိရခံစားရမယ်အာထုတ်တဲ့ပုဂ္ဂိုလ်တိုင်းကိုယ်စီကိုယ်ကခံစားရအဲ့ဒါပစ္စတံဝေရီတဘကိုအဲ့ဒီဖရာတရားတော်ကိုကြုံအာထုတ်မယ်ပရိသတ်ကြီးသိပါမလားမသိဘူးအာထုတ်တဲ့ကြုံပဲသိမယ်ကဲနာပြည့်တရားတော်ပရိသတ်ကြီးအာထုတ်တဲ့ကြုံကသိပါကဲနာပြေခုဆရာတော်သံဃာတော်တွေပရိယတ်တွေသင်ကြားနေတယ်ခမားတို့သိရတယ်အလုံးမသိတာသင်မမသိမဲနဲ့ဟိုသင်တဲ့ဆရာတော်တွေပဲသိမယ်ပေါ့သင်တဲ့သံဃာတော်တွေပဲသိမယ်ပေါ့ဒါကြောင့်ဘုရားတရားတော်ကလေကိုစီကိုငါအားထုတ်တဲ့ပုဂ္ဂိုလ်လှုပ်တဲ့ပုဂ္ဂိုလ်တိုင်းအတိအသီးကိုညာငလေးနဲ့ကိုမြင်နိုင်သိနိုင်ခံစားနိုင်တဲ့သဘာဝရှိလို့ဘာကုန်ပါလိမ့်ညာပါပြောလိုက်မှမသိဘာကုံနဲ့အဲပြပြသသာလေးလုပ်ပါဟိုးနောက်ကပရိသတ်ကြီးရှေ့ကလူတွေဖြေတာကိုငြိမ်ငြိမ်လေးနားထောင်တော့ရလားမဟုတ်ဘူးလှမ်းအော်နေမှာစိုးလို့ဩကြိုက်တဲ့ဩဇာမျိုးပဲဖေးရအကုံလုံးဖြေတဲ့ခြင်းနဲ့ကျုပ်ကတရားနာပြီးငြိမ်နေတဲ့ငြိမ်ငြိမ်လေးတရားနာနေတာကဓမ္မသဝနာကုသိုလ်ဒီတိုင်းခေါ်
အတန်ကလေးတွေထွက်ပြီးတော့ဖြေတာကဓမ္မဒေသနာကုသိုလ်ခေါ်တယ်။ကျုပ်ကပရိသတ်ကြီးဒီကနေ့ကုသိုလ်နှမျိုးရစေခြင်းနဲ့ပရိသတ်ရဲ့ပရိသတ်ကြီးကုသိုလ်တစ်မျိုးတည်းလိုခြင်းသလားတစ်မျိုးလိုခြင်းသလားမြန်မြန်ကြီးဩဇာမှာဟောနောက်ကပရိသတ်ကြီးတစ်မျိုးတည်းလိုခြင်းလားနှမျိုးလိုခြင်းသလားမနေနိုင်ဘူးဆွဲခေါ်တော့နည်းနည်းတော့ပါလားနှမျိုးလိုခြင်းရင်ငြိမ်ငြိမ်လေးနာရမှလားအတန်ထွက်နာရမှာအတန်ထွက်နာကြပေါ့ဒါပတိတရားသာဆိုတော့ရှက်တတ်အဝေတဘာမိဘာယတိဘာဇိတဗိနဘာယရေဘယဘယဝိမုံလာတိတံတိဒုခံနလဘတိတဲ့ဘုရားကရှက်သိရှက်ထိုက်တဲ့တရားကြတော့မရှက်ဘူးမရှက်သိမရှက်ထိုက်တဲ့နေရာကြတော့ရှက်နေတယ်ကြောက်တဲ့ကြောက်ထိုက်တဲ့တရားကြတော့မကြောက်ဘူးမကြောက်တဲ့မကြောက်ထိုက်တဲ့တရားကြတော့ကြောက်နေတယ်အရှင်းမအကြောက်မှနေရင်ဘုရားကိုယ်တော်မြတ်ကတန်တိတုခန္ဓာလဘတိအင်းငိမ့်ချမ်းသာရေးဆိုတဲ့နိဗ္ဗာန်ကိုဘယ်တော့မှမရတဲ့ရပါမလားပြိဿာတရားသာထွက်ရမှကြရှက်တရားသာထွက်ရမှကြလန်းမဖြေခြင်းလို့မဟုတ်ပါဘူးတဲ့ကိုတယောက်ထဲချွန်မှားသွားရှစ်စရာကြီးတရားဆန်ကြရှစ်အရာထဲထမင်းကလေးဖင်ချိတ်အင်းကြီးလက်ကလေးမှခါလေးထောက်ဟေးငါလိုကောင်မှတတိရှိထီကြီးစမ်းဆိုတာကြတော့သူတို့အရှက်တွေဘယ်ကြောင့်မှမသိဘူးအဲ့ရမျိုးကြတော့မရှက်ဘူးတရားနာပြိဿာမှန်လားပြိဿာကြီးဒါကြောင့်တရားနာပြိဿာကြီးအတန်လေးတွေထွက်ပြီးတော့နှမျိုးစလုံးကုသိုလ်ကိုပရိသတ်ကြီးအကုန်လုံးကိုစီကိုငါကျုပ်ရစေခြင်းနဲ့ပရိသတ်ကြီးအားထုတ်တဲ့ပုဂ္ဂိုလ်တိုင်းကိုစီကိုငါအသိခံစားရတဲ့ဂုံကိုဘာဂုံလို့ခေါ်ပါလိမ့်ပစ္စတံဝေရိတဗ္ဗဂုံလို့ခေါ်ပါတယ်ခဗျာပါတယ်အဲ့ဒီဂုံတော်၆ပါးနဲ့ပြည့်စုံတာတွေကိုဘာလို့ခေါ်ရုံကြီးသားဘာလို့ခေါ်ရုံဟုတ်ဘူးအဲ့ဒီဂုံတော်၆ပါးနဲ့ပြည့်စုံတာတွေကိုဘာလို့ခေါ်ရုံအမေမျက်စိမလဲတာမနဲ့လဲထွက်သွားသေးတယ်တရားလို့ခေါ်ပါတယ်ဗျာတရားကဂုံပဲ၅ပါးရှိအာထုတ်တဲ့ယောဂီပုဂ္ဂိုလ်တိုင်းမိမိအာထုတ်တဲ့တရားဒီကုံ6ပါးရှိမရှိစစ်ကြည့်ပါဒီကုံ6ပါးရှိမရှိညာကလေးနဲ့မြင်အောင်ကြည့်ပါအဲ့ဒီကုံ6ပါးရှိနေရင်တော့ဖြင့်ဒါတရားအစ်စ်ပဲလို့သူများသွားမမေ့နဲ့တော့သူများပြောတဲ့အတိုင်းယုံမနေနဲ့တော့အရှင်ဘုရားပြောလိုက်တာကမြင်သဗ္ဗညုမျက်စောဘုရားရဲ့သဗ္ဗညုတဉာဏ်တော်ကြီးလည်းမဟုတ်ပဲနဲ့ဒီတက်တိနားလဲတဲ့ဆရာကြီးပြောတဲ့စကားကိုပါနားမထောင်နဲ့လို့ဆရာကိုပယ်တဲ့စကားလားဖရလို့လဲဘယုတ်ဒုက္ခတော့မထင်လိုက်နဲ့ဘယုတ်ဒုက္ခတော့မထင်လိုက်နဲ့ဆရာပယ်တာမဟုတ်ဘူးအဲ့ဒီဆရာကလေဟောနီးပေးယုံမဲသည့်ဒီကုံတော်6ပါးပြည့်စုံအောင်ရရှိမှာကအာထုတ်တဲ့ပုဂ္ဂိုလ်သဘောပေါက်ရဲ့ဆရာမပယ်ကောင်းပါဘူးကျွတ်တို့လဲဆရာနဲ့ဖယားတရားသံဃာမိဘဆရာသမားအနန္တငါးပါးကိုကျုပ်ညာတိုင်းရှ िख ိုးခိုင်းနေပါသည်ကျုပ်ကိုယ်တိုင်းလည်းရှ िख ိုးနေပါသည်မှန်လားပြိဿကြီးဆရာပယ်ဖို့ပြောတာလားဂုံတော်6ပါးပါစေခြင်းလို့ပြောတာလားပြိဿမဟုတ်ဘူးသူများပြောတာနဲ့တချို့ကယုံတာလုံးလုံးမင်းကွာတဲ့45ရက်လောက်ဆိုရင်ပြီးပြီတဲ့အဲပြီးပြီတဲ့ပြိဿယုံရလားအဲ့ဒါမျိုးကြတော့မင်းကွာလည်းငါပြလိုက်ပါမယ်တဲ့ခုနှစ်ရက်ဆိုရင်မင်းပေါက်ပါဟာတဲ့ကဲခုနှစ်ရက်ထဲနဲ့ပေါက်ပါမလားဟိုပေါက်ကတော့ရှိတာပေါ့ခုနှစ်ရက်ထဲနဲ့ပေါက်ပဲတလလောက်နေပြီးပဲတနှစ်လောက်နေကုန်ပဲကျိုးကျူပြီးတော့အဲ့ဒီလိုပြောတဲ့စကားတွေကိုမယုံနဲ့တဲ့ဖခင်ကမှန်ရလားကိစ္စအော်ကမထမ်းပြတဲ့ဆရာတွေကိုပုတ်ခတ်တယ်လို့လဲအဖျားဆုတ်ပြီးလှုပ်ဇက်နဲ့တော့ကြုတ်မပြောလိုက်နဲ့တကယ်စည်ရနာနဲ့တရားနာပြိသသူများပုတ်ခတ်ဖို့ကြွတုတဆန်းကြီးများမိမိစိတ်ထဲမှာမထားခဲ့ပါဘူးဓမ္မကတိကလှုပ်တဲ့ချိန်ခါမှာတိုင်းပြည်အုပ်ချုပ်တဲ့ပုဂ္ဂိုလ်နဲ့တကွာသာသနာရေးဘာသာရေးပညာရေးစီးပွားရေးလူမျိုးရေး
အသင်းဖွဲ့ခိုင်ကနာပုပ်ကိုရေဘလို့မှမပုတ်ခတ်ခဲ့ပါဘူးအနှစ်20ကျော်လာပါစေရနာနဲ့တော့ဖြင့်တိုက်တွန်းပါမပြေးတော့ကာယရှိပုတ်ခတ်တယ်လို့ထင်သွားမှဆိုလို့ကြုတ်ပြောနေပါတယ်သဘောပေါက်ရလားပြိဿကြီးအော်ဒီပြည့်ဟာမကြီးနဲ့လေတရားနာပြိဿကြိုးကြိုပြီးပြောတဲ့စကားလေးမယုံဘူးဖះကိုတော်မြတ်ဝါတိဇတခေါ်တဲ့သုတ်တံမှာဟောခဲ့ပါပြိဿကြီးဘာသုတ်တံနော်တို့တို့လေးကြုတ်ဖြတ်ပြောမယ်တို့တို့လေးဝါတိဇတသုတ်တံဘာသုတ်တံ ਨੇ အဲ့ဒါမြန်မာလူပြန်တော့ကျွတ်တို့ပဲခုရဥပမာပေးတဲ့သုတ်တံ ਨੇ ပြိဿဘာဥပမာပေးတဲ့သုတ်တံနော်ကံပြိဿကြီးကြုတ်မေးမယ်ပေါ့ဒါကြုတ်လုံးစခင်းတဲ့သုတ်တံမဟုတ်ပါဘူးဘုရားဟောတဲ့သုတ်တံလက်သမားတွေပဲခုရလေးကန်းကန်းပြီးမရိုက်ဘူးလားပြိဿပဲကိုရုံးလေးတိုင်းတိုင်းပြီးမခုတ်ဘူးလားပြိဿအဲ့ဒီလိုရိုက်ယုံခုတ်ယုံကန်ယုံလေးနဲ့ပဲကိုရုံးလေးလက်နဲ့ကန်တာလေးနဲ့ယော့မလားပြိဿယော့ဘူးတဲ့ခမည်းတော်ကပြိဿကြီးပဲကိုရုံးလေးလက်နဲ့ကန်ယုံလေးနဲ့ဂုံမမလားယော့လိုက်မယ်ဂုံလိုက်မယ်လို့ဟောထင်သလားမထင်မေသည့်ကြုံပြာမေးမယ်ပဲခုရိုးလေလက်နဲ့ကိုင်းကိုင်းပြီးရိုက်ပါများတော့လက်ကိုင်းတဲ့နေရာလက်ချောင်းရလေးတွေခြိုက်မလာဘူးလားကိစ္စရော့လို့ခြိုက်တာလားမရော့လို့ခြိုက်တာလားခုနရော့ဘူးဆိုခမားတို့စကားတွေခမားတို့စဉ်းစားတော့ပရိသတ်ကြီးဂုံလို့ခြိုက်တာလားမဂုံလို့ခြိုက်တာလားခုနဂုံဘူးဆိုဖယားကဟောတဲ့တရားတော့ပြန်ရှင်းပေးမယ်ရှင်းသားတော့ပဲခုရိုးလေးကိုကြည့်ကြကြွဲ့တဲ့လက်သမားများလက်ကလေးနဲ့ကင်ပြီးတော့ရရုံကလေးနဲ့ဂုံလိုက်မယ်လို့လည်းမထင်ဂုံတယ်လို့မပြောယော့လိုက်မယ်လို့လည်းမထင်ယော့တယ်လို့မပြောဒါပေမဲ့လို့ကင်မာများလို့လက်ချောင်းရလေးတွေခြိုက်သွားတာမြင်တော့မှအော်ဂုံတကူယော့တကူဆိုတာယော့ပြီးမှဂုံပြီးမှသိတဲ့သဘောပါကွယ်တော့မဂုံခင်မယော့ခင်ကြိုးကြိုပြီးတော့လက်နဲ့ကံယုံလေးနဲ့ဂုံတယ်ယော့တယ်လို့ပဲခုရိုးလေးပြောလို့ရကူမရဘူးချစ်သားတို့အဲ့ဒီလိုပဲတဲ့ငါဖယားတရားအထုတ်တဲ့ပုဂ္ဂိုလ်တွေအာသဘောတရားဂုံတယ်ဆိုတဲ့နေရာတရားပောက်တယ်ဆိုတဲ့နေရာပေါ့ဗျာပဲခုရိုးလေးမယော့ခင်မဂုံခင်ကကြိုပြောလို့မရသလိုဟဲ့တို့တရားအထုတ်တာ45ရက်လောက်နေရင်ပြီးပြီတစ်လလောက်ဆိုရင်ပေါက်ပြီတစ်နှစ်လောက်ဆိုရင်ဂုံပြီလို့ကြိုးကြိုမပြောကြနဲ့ခြေသားတို့ဟုတ်ကိုမဟုတ်ပါဘူးကွယ်တို့ကိုင်သဘောပေါက်ရဲ့လားဗျာဒါကြောင့်တရားနာပရိသတ်အဲ့ဒီတရားကိုအဲ့ဒီလိုကြိုပြောပြီးတော့ကြိုပြီးတော့အထင်မကြီးပဲနဲ့တကယ်တမ်းအထုတ်ကြစမ်းပါအတ္တမိမာနမဝင်ကြစမ်းပါနဲ့အတ္တမိမာနဆိုတာဘဝင်မြင့်ခြေပြားထောက်တာပြောတယ်။ဒါသာအတ္တမိမာနဆိုတာဘာရောဘဝင်မြင့်ခြေပြားထောက်တာပါခင်ဗျာ။ဟောကျုပ်ပဲသုတ်တန်နဲ့ပါလိမ့်ဟောထားတာဓာတုခန္ဓာဥပမာထင်ပါရဲ့။တစ်တုံးကြီးဥပမာပေးတဲ့သုတ်တန်နဲ့ကျုပ်ဟောပါတယ်။တရားနာပိသကုန်းမော်မှာမတည်ရင်ဆိုတဲ့သဘောလေးကုန်းမော်တင်းနဲ့ဆိုတာအတ္တမိမာနဘဝင်မြင့်ခြေပြားထောက်ဒါကြောင့်တရားနာပိသကြီးအတ္တမိမာနအထင်ကြီးပြီးတော့အဲ့ဒလိုသူများနဲ့ငါနဲ့ရှင်လိုက်ရင်သူများသူနဲ့ငါကသာတယ်ထင်ရင်အတ္တမိမာနဘဝင်မြင့်ကုန်းတင်တာနိဗ္ဗာန်မရောက်ပါဘူးဗျာတို့ရောက်ရလားပိသအဲ့ဒီဘဝင်နေပေးချိန်ဂုံတော်ကိုးပါးနဲ့ပြည့်စုံအောင်သာကိုတရားကိုစစ်တမ်းထုတ်ကြတော့သဘောပေါက်ရလားပြုတ်အဲသဘောပေါက်ကြဗျတရားထော်ဒီနေ့ဂုံတော်6ပါးနဲ့ရှေ့ပိုင်းမှာအနည်းငယ်ပေါ့လေတရားဝဲဆက်ရတာလည်းနည်းနည်းအချိန်နှောင်းလို့ခိတ္တခဏဘုန်းကြီးနားတဲ့အချိန်မှာလည်းကြိုးစားပြီးတော့ခင်ဗျားတို့လှူကြတန်းကြပါလှူတန်းဆိုနည်းနည်းစည်ရင်လေးပါသွားအောင်ပေါ့အမိလေးဖွင့်နိုင်အောင်ပေါ့ဒါကြောင့်စည်ရင်လေးပါသွားအောင်နောက်ကျရင်တော့အမိဖွင့်နိုင်မှာမဟုတ်ဘူးပေါ့ဘေးသားကြီးနောက်ကျရင်အမိဖွင့်နိုင်ပါမလားမဖွင့်ပါဘူးဗျာ gain အမိမဖွင့်နိုင်တာလေးကြုတ်ပြောအောင်မယ်မနာကနဲ့9မိနစ်လောက်ပေါ့ဗမာပြည်ကကိုတော်ကြီးတပါဘယ်ကကိုတော်ကြီးတို့ဗမာပြည်ကဘုန်းကြီးကြီးတပါဟေ့ရှမ်းပြည်သွားသာသနာပြု
Siane Google lagi ada dia nak pita lebih leja. Siane Google lo amaya geng kuraji piano movie lulu biaya sebi. Muzia le asyik yang laja. Alang kau ne tak tak biro. Siapa ya? Oh, siapa ya ye? Ngobi ngobi, mana biri ayam juga lo ni mampu jauh dia mula biasa. Punoye lema cici, siapa ya ye? Muzia. Jono kengo tekun sanyang, na abau ngapa yang nyase? Hamale na dimatia tapi tu siapa punya rane tua ye? Jono kengo tekun sanyang, na abau ngapa? ข้าอย่างนี้เป็นสังฆาตัวอับปุริบัวฮาวาบีมีอาลูเชนน้ามีอาลูเชนงูจ้าทำไมอ่ะเสียบีเสียบีเบียดตาเบียงงูนี่ได้หรอเบียมหูเบียดตาการลูจีเล่าได้ลูกอับจอดเหรอมังงูจ้าเนี่ยมันนุ่งงาเล่งงูจีนักกว่ากางกันสามีนอริดากูกวยยังเยี่ยอยู่กันจ้ะ สามีนี่เยี่ยอยู่ว่าเสียบียงอ่ะเสียบียงบาดเยี่ยอยู่ว่าลาวีตุโรเรนน่าวจ้าเรนจางเบียงตุโรว่าเลยงูจีนเนี่ยปูเบียงปูเบียงอับปูเบียงก็พี่นายยังเข็นลาจีลองสวยมิจ้าเฮ้ยวันนี้วิโรจน์เว้นน่ะมีเรื่องโกมีเพียเช่นเดียมาเลยเฮ้ยเสียงตะเคียนโตอาชิมยากุมาเป็นนายงูเสียงยังอัดด้วยวาลุสุเลยบุ มาเอ็นไหนงูเรื่องเฮ้ยมามาเอ็นไหนงูเรื่องว่าพยาว่าเสียดอเสียดีกว่าพี่กูบอกกูสวยนะพวกนี้สวยมั้งกองขมยาดูเลยลูเล่มาสวยเนี่ยเอ็งจะมาสวยอาจารย์พี่ว่าอะไรยังยิ้มเลยเนี่ยพี่ว่าเป็นอะไรลูกอาจารย์สุดละมาจากเดือดลูเล่เสียเสียจีการจีดียานาเป็นต่างงูย่อต่างเมียง ลูจีลูเดือดลูกอ่ะเฮ้ยไม่นุ่งงานเลี้ยงงูเจนเนี่ยเขาบอกว่าสามีเจี๊ยจ้าสุดอ่ะเบี้ยเบี้ยงอ่ะอยู่ตัวเชื่อเบี้ยงอ่ะอยู่ตัวอ่ะเชื่อเบี้ยงอ่ะอยู่ตัวเราต้องเบี้ยงอ่ะลูกยังกันกูเอ้กูเอ้ยจะรักลูกยังเฮ้ยงั้นลูกเราสามีไม่ใช่เมียคงไม่รอดีเยี่ยอยู่กันจ้าเวลาที่ต้องเบี้ยงอ่ะบาดเยี่ยอยู่ตัวเราต่อเดี๋ยวเราบอกน้าวจ้าเราเมียคงไม่รอดีอะไร นาดูรู้เรื่องนาจารีนาบิงอะไรแบบนี้ก็อ่ะเบียร์ละมาทะลุเอ็นอยู่นาบิงอะไรงูจีนเนี่ยพี่นายพี่นายเอาพี่นายมาเว้ยทะลุละเก็บบาบีนาบัวด้วยเฮ้ยวันนี้ดูสิอารมณ์ที่อยากจะพิมพ์เป็นลุนนาบีจะบีดอัดยาสวยจริงๆเลยลูกเอาพี่นายมาเว้ยทะลุละเก็บบาบีนาบัวด้วย วันนี้คุณว่าเบี้ยวชื่นสันร้อนน่ะมีอะไรเนี่ยสังเกตเดี๋ยวอ๋อนายชงลุดดอยหูมาเชียงองค์เชียงมาขึ้นในเมื่อเดียร์ละสวยจีโน่อาเป็นนั่นเองเรื่องเหรอมาอาเป็นน่าวาเรพยาเนี่ยจีเนี่ยมาเก่านะเข้าใจจุดวาเรชาวกังก์ ไอ้งูยอมไปยิ่งจะเอาเปลี่ยงอ่ะลูจีเลือดเลือดเฮ้มงูจะเนี่ยกางอ่ะสามีเยี่ยจ้าก้วยเสียเปลี่ยงอ่ะอยู่ตัวลูมาชีชีอะไรไปจ้ะเว้ยสามีมาชีเมียคงไม่รอเยี่ยจ้าเบียอยู่ตัวเจ้าเมียงอ่ะอยู่ตัวเมียคงไม่ยังมาชีที่เราลูจีเลือดเลือดเฮ้งั้นลูรู้สามีงั้นเลยมาชี เมียคงไม่รอกันเลยไม่ใช่ตัวก็น่าจะเลยเฮ้ยงั้นลูรู้น่าจะเลยการกูกูเอ๋ยอะไรลูยิ่งสามีน้องไม่ใช่เมียคงไม่รอไม่ใช่ยังพี่เฮ้ยงั้นลูรู้ยังไม่รอเลยยังอยู่กันยา บาดว่าวิบิดาเป็นตาบาดว่าเปล่าล่ะลาบยามวิดูโรเรนเอาจาเรนเมียวเบียนตุโรกันงูจีนเนี่ยวิบิดามันยามตะนาวะ
တက္ကမင်းနဲ့ခါစားဝကျေဆရာတော်ဘုရားရဲ့အမလေးတပည့်တော်တို့ဆောင်းဦးကလေးကောင်းမတင်ပြီးတော့နေစင်းနဲ့များကိုယ်ခွေတာမငဲ့တော့ဘူးလားရဲ့လို့ကျိုးဟိုမင်းကလေးတွေငိုတာပြောနေတာနော်ခင်မချိုတော့မိမမဟုတ်ဘူးငိုပြီပရိသတ်ရဲ့မညံ့မတနာဟာတက္ကမင်းနဲ့ခါစားဝကျေဒီလိုဝေကိုရှုံးသွေးဖက်တည်းတကယ်စိတ်ဟိမာလို့ဇသိလူကုန်တရားတော်မြတ်ဟောဖွဲ့ကြသည်များနားလိုက်ဆွဲထုံအာယုံတော်မွေးဘယ်တော်မှမမေ့နိုင်ဘူးတမြင်မြင့်လုံးစိတ်တွေဆွဲဟပါလို့မြဲခဲ့ပုံနာမမြဲခဲ့ပုံမှာဖယားတလောက်ကောင်းတယ်ဘုံကြီးပြန်ရှိအေးရင်ကျူလာငားနေဒုက္ခဟုတ်တယ်ဘုံကြီးပြန်နေရလိုက်လိုက်ပင်းလို့အတော်ဒိတ်ဒိတ်နေရကဲတရားနာပြိဿငိုရောပြုတ်လူကြီးလုံးတဲ့လူကဟဲ့မငိုကြနဲ့ဆံမင်ရိတ်ကြကွဲဆိုတော့ရှိသေးလားဘယ်အယူသွားဆံမင်မရှိမြေခုံးကွဲတော့ရိတ်ကြဆိုတော့ရှိသေးလားဘယ်ကယူသွားမြေခုံးကွဲတော့မရှိချိုင်းကွဲတော့ရိတ်ကြဆိုတော့ရှိသေးလားအိုင်ကုံမီသူတို့ကနောက်ကြတယ်လူကြီးလှုပ်တဲ့လူကဟေးငါလူတို့ဆံမင်ကလည်းမရှိမြက်ခုံးမွေးကလည်းမရှိဂျိုင်းမွေးတော်ကလည်းမရှိဒါပေရီတို့ဆရာတော်တို့ကြည်ညိုတယ်ဘာမှမရဘဲနဲ့ပြန်သွားလို့မဖြစ်ဘူးတခုခုတော့ရမှာဖြစ်မယ်ဟေးငါလူတို့တခုတော့ရမှာဖြစ်မယ်ဝဲတို့ကနောက်ကြတာကိုဆံပင်မရှိမြက်ခုံးဝဲမရှိဂျမ်းဝဲတော့မရှိရင်ဖြင့်ဟေးငါလူတို့ရှိတာဒီပဲရဲ့ယူခဲ့ကြအိုင်ပါသွားပြီနောက်ကြတာကိုပြိဿရဲ့ဇာပနာနေကြတော့လာကြတော့တန်ကြက်နဲ့ပြတ်တက်နဲ့ကိုပြတ်တက်လေးကိုအမိဖောဖောလာရအရှိပြင်ကလည်းတန်ကြက်နဲ့တို့ဆံမင်းတို့ပြတ်တက်ကြီးကရင်းလိုက်လို့လာဆံမင်းပြတ်တက်နဲ့အမိလေးဖောဖောပြီးတော့လာတဲ့တောင်မြင်ကလည်းပြတ်တက်နဲ့တို့မြခုံးမွေးတို့ပြတ်တက်ကြီးကရင်းလိုက်လို့လာမြခုံးမွေးပြတ်တက်နဲ့အနောက်ပြင်ကလည်းပြတ်သက်နဲ့ပြီးတော့တန်ကြက်နဲ့ဟေးတို့ဂျိုင်းမွေးခင်ဗျာပြတ်သက်နဲ့ပေါ့သူပြတ်သက်နဲ့သူအော်လာကြမြောက်ပြင်ကလည်းလာတယ်ပြိဿတန်ကြက်နဲ့ပြီးတော့ပြတ်သက်နဲ့မြောက်ပြင်ကဟေးသူများဏီတန်းတလောက်မချက်ဘူးသူတို့ကဏီတန်းအရှိကြီးနောက်ပိုင်းတိုးတိုးနဲ့သိရင်လို့ဟေးသူပြတ်တက်ကြီးကဘာပြတ်မှမလားမသိဘူးနောက်ကြတော့အမီရမဖော်နိုင်ဘူးပေးတာကြီးဖော်နိုင်ရဲ့လားဒီတော့ကြာညီကောင်ပရိသတ်သည်ဒီကနေ့ညပရိသတ်ကြီးမြောက်ပြင်လိုများဖြစ်ခြင်းသလားမြောက်ပြင်လို့မဖြစ်ချင်းလက်ပြင်ထားကြပါနှစ်ညရှိပြီ5ချက်30 45ချက်တခန်းတွင်900ရေလူတန်းလိုက်ကြတာကြုံရိုက်လို့မှငါတက်ဆန်းသမျှစရင်လေးပါမသွားရင်တော့မြောက်ပြင်လို့အမီမဖော်ပဲဖြစ်လိမ့်မနော်မှန်လားပြိဿကြီးကဲခိတရဆိုင်လို့ဟာပတိုင်းပေးမယ်ဖြတ်ပိုင်းကလေးတွေနဲ့လှူကြပါဗျာအာဗမာရိနာမမေ့မလေးအောင်မပေါ့မဆန်းသောတတိတရားဖြင့်တံပါဒေထမိမိတို့ရည်မှန်းသမျှလွယ်လင့်တဲ့ကူပါလာလို့မပင်မညာပါဘူးဆိုရင်ဖြင့်ကြိုးစားပြီးတော့မြောက်ပြင်းလို့မဖြစ်ရအောင်လှူဒန်းနိုင်ကြပါစေကုန်တည်း